ဂျပန်နိုင်ငံကတွင်သွင်းလာတဲ့အစားအစာမှန်သမျှကိုတရုတ်အနေနဲ့တင်းတင်းကြပ်ကြပ်စစ်ဆေးနေပါတယ်လို့တရုတ်အစားအသောက်ရေးရာတာဝန်ရှိသူတွေကပြောပါတယ်ဂျပန်နိုင်ငံကတွင်သွင်းလာတဲ့အစားအစာတွေမှာတရုတ်ပြည်သူတွေကိုအန္တရာယ်ရှိတဲ့အဆင့်ရှိတဲ့အစားအစာတွေပေါ်ဝင်လာမှာကိုစိုးရိမ်နေတဲ့အတွက်ကြောင့်တင်းတင်းကြပ်ကြပ်စစ်ဆေးနေတာလို့ပြောပါတယ်တရုတ်ကြီးဆိုင်ရာစိုးရိမ်မှုတွေကြောင့်ဂျပန်ကတင်သွင်းလာတဲ့အစားအစာတွေကိုတရုတ်ကပို့တိုးပြီးစစ်ဆေးနေတာဟာသတင်းသုံးသပ်ချက်ရှိဖြစ်ပါတယ်ဂျပန်နိုင်ငံကကုန်ကျန်းကုန်ချောအစားအစာတွေမရောက်လာတဲ့အတွက်မြို့တော်ဘေကျင်းကဂျပန်ဆူရှိစားတော့ဆိုင်တွေဟာအတော်လေးကိုဒုက္ခရောက်နေပြီးစိုးရိမ်ပွဲရာအခြေအနေမှာရပ်တည်နေပါတယ်ပြီးခဲ့တဲ့နှစ်နောက်ပိုင်းကမှဖြေလျှော်ပေးခဲ့တဲ့ကိုဗစ်ကြမ်းတဲ့ချက်တွေကိုနှစ်ပေါင်းများစွာရုန်းကန်ခဲ့ရတဲ့ဂျပန်ဆူရှိစားတော့ဆိုင်တွေဟာအခုတော့ဂျပန်နိုင်ငံကဖူကူရှိမားနျူကလ িয়ার ဆေးရုံကရေဒီယိုတတိကျရည်တွေကိုပင်လယ်ထဲဆုံးပြဖို့ဂျပန်ရဲ့အစီအစဉ်တွေမှတာမီဟုတ်တယ်ဒီနေ့ပင်လယ်စာတွေပြက်လက်တာကိုတွေ့ရပါတယ်ဂျပန်နိုင်ငံကတရုတ်ကိုတင်ပို့တဲ့ပင်လယ်စာတွေကိုစားကျင်လို့အတွက်နေ့စဉ်ဆူရှိဆိုင်ရာကိုလာမီးတဲ့သူတွေကအယောက်ရာထောင်ချီရှိနေမယ်လေဆိုင်ရှင်တွေကဘလို့မှမတက်နိုင်တဲ့အခြေအနေကြောင့်လက်မှိုက်ချလိုက်ရပြီးတရုတ်စီကတရုတ်နိုင်ငံထုတ်ပင်လယ်စာတွေကိုသာအသုံးပြုနေရပါတယ်ပင်လယ်စာကုန်တယ်ကြီးတွေရဲ့ပြောရေးဆိုခွင့်ရှိသူတို့ကတော့ခုတရုတ်စိတ်တဲ့မှာစောင့်ဆိုင်းရမယ့်ချိန်ကတရင်ပတ်တော့ပတ်လို့ရှိတယ်ဆိုပါတယ်ဖူကူရှိမားဆုံးပြည့်ရေဖောက်ချရေးစီစဉ်ပေါ်မကြသေးမီလာတယ်တွင်တရုတ်နိုင်ငံရာယီဝန်ကြီးဌာနနဲ့တရုတ်နိုင်ငံပိုင်မီဒီယာတွေမှာကြက်ကြက်ပြက်ပြက်ဝေဖန်ခဲ့ပြီးဒီစီစဉ်ကိုကုလသမဂ္ဂနျူကလ িয়ার ဆောင်ကြည့်ဖွဲ့ကအတည်ပြုလိုက်ပြီးတဲ့နောက်မှာဒီသတင်းဖော်ပြမှုပြန်လည်မြင့်တက်လာခဲ့ပါတယ်တရုတ်နိုင်ငံဟာဂျပန်နိုင်ငံရဲ့အကြီးမားဆုံးပင်လယ်စာတင်ဖို့ရောင်းချတဲ့ဈေးကွက်ဖြစ်နေစေပေမဲ့ဂျပန်အစားအစာတွေကရေဒီယိုတတိကျမှုတွေဖြစ်ပြီးတော့တပိတ်မှောက်တင်တယ်လို့ပြောတဲ့ post တွေနဲ့ hack တွေဟာတရုတ်လူမှုကွန်ရက်မီဒီယာမှာပြန့်နှံ့နေပါတယ်ဂျပန်စားသောက်ဆိုင်တွေပေါ်တန်တရားတွေအရှိန်ဟုန်ပြင်းလာပြီးဖောက်တယ်ရေအတွက်ဟာလဲ 90% ထိကျဆင်းသွားတယ်လို့ဆူရှိစားသောက်ဆိုင်ဆိုင်ရှင်တွေကပြောပါတယ်